မန္တလေးမှာတမုမြတ်တအိမ်ယာတိုက်ခန်းဝယ်ယူဖို့ရှောက်ထားသူ4000ကျော်တည်းကနေမဲနိုင်ဖို့စာရွက်ထုတ်ထားသူ1000ကျော်သာရှိသေးတယ်လို့သိရပါတယ်မလေးမျိုးတော်စီပင်တရားရေးကော်မတီကရောင်းချမဲ့မြိုင်နန္ဒာတမိုးမြတ်တာအင်ယာကတိုက်ခန်းတွေကိုဝယ်ယူဖို့ရှောက်ထားသူ4000ကျော်ရှိတာပါစီပင်တရားကဒုတိယကြိမ်ရောင်းချမဲ့တိုက်ခန်းပေါင်း942ခန်းကိုဇူလိုင်လ30ရက်နေ့မှာမဲနိုင်ရောင်းချပေးမှာဖြစ်ပြီးမဲစာရွက်ထုတ်ယူဖို့3ရက်သတ်မှတ်ထားတာပါတိုက်ခန်းဝယ်ယူခွင့်မဲပေါက်သူဟာအမကန်စပေါ်ငွေငွေကျပ်5သိန်းပေးသွင်းပြီးမိမိတို့နေထိုင်မဲ့အခန်းကိုထပ်မံမဲနိုင်ရမှာဖြစ်ပါတယ်အခုလိုမဲနိုင်ဖို့စာရွက်ထုတ်ယူမှုရော့သွားတာကစပေါ်ငွေငွေကျပ်5သိန်းပေးသွင်းတာနဲ့သက်ဆိုင်တယ်လို့သိရပါတယ်စပေါ်ငွေသတ်မှတ်တာဟာတစစ်ပြန်လေရောင်းချတာတွေမဖြစ်ပေါ်အောင်ထိ ंछ ုပ်တာလို့မန္တလေးမြို့တော်စီပင်တရားရေးကော်မတီဝင်တဦးဖြစ်သူဦးကျော်စံမြင့်ကပြောပါတယ်မဲစာရွက်ထုတ်ယူဖို့နောက်ကျနေသူတွေကိုလည်းမဲနိုင်တဲ့နေ့ဇူလိုင်လ30ရက်အထိစာရွက်ထုတ်ပေးမယ်လို့မြို့တော်ဝန်ကဆိုထားပါတယ်ဒီတိုက်ခန်းတွေဟာအစိုးရဝန်ထမ်းငိမ့်စားတွေကိုပဲရောင်းချပေးတာပါတိုက်ခန်းတံမိုးကမြင်ကြီးတက်ကို7250ကျော်ရှိပြီးအပေါ်ဆုံးပစ္စမတက်ဆိုရင် 7200 နီးပါးရှိတယ်လို့သိရပါတယ်